ဟုတ်အားလုံးကမင်္ဂလာပါကျွန်တော်ဒီနေ့မျှဝေပေးချင်တာတော့ဗောနော်ကျွန်တော်အာဒီ9ရက်မြောက်နေ့မုံမြင်ဖြတ်ပြီးတော့လေဒီမုံမြင်နေဆက်ထွက်တာဗောနော်ဘာကြောင့်ထွက်တာလဲဗောနော်ကျွန်တော်အဲ့အကြောင်းအရာတွေကိုကျွန်တော်အတွေ့အကြုံရအမျှဝေပေးမှာဖြစ်ပါတယ်ခုကျွန်တော်တို့ဒါ9ရက်မြောက်နေ့ကျွန်တော်တို့မုံမြင်ရကတော့ဖြတ်ပြီးသွားပြီဒါပေမဲ့ခုနပြောလို့နော်မုံမြင်နေရဖြတ်ပြီးတော့လေဒီအမြင်နေရဆက်ပြီးတော့ပို့ပြီးတော့ထွက်လာတာဗောနော်ဒါ9ရက်မြောက်နေ့မုံမြင်ဖြတ်ပြီးတော့လေဒီမုံမြင်နေဆက်ပြီးတော့ထွက်တာဗောနော်အဲ့ဒါကိုဘာကြောင့်ထွက်တာလဲဗောနော်အဲ့ဒါကိုကျွန်တော်အတွေ့အကြုံရဘယ်လိုဖြေရှင်းရမလဲဆိုတာမျှဝေပြီးမှဖြစ်ပါတယ်ချို့ကျွန်တော် comment ကနေပဲကျွန်တော်ကိုဗောနော် messenger ဖြစ်တော့ကောင်းမေးထားတဲ့အာမိတ်ဆွေတွေလည်းတခါတည်းဟာဒီ video လေးအဖြစ်ဗောနော်ဟာဘူးတွေရမယ်လို့မျှော်လင့်ပါတယ်ဥပမာဆိုရင်ကျွန်တော်ဒါအာ9ရက်မြောက်နေ့မုံမြင်ကဖြတ်ပြီးသွားပြီဒါပေမဲ့မုံမြင်ထွက်တာဘာကြောင့်လဲဆိုတော့ဥပမာကျွန်တော်တို့အနေဘက်မှာဆိုကျွန်တော်ဒီလိုမျိုးကဖြစ်တော့ဖြစ်တယ်ဒါပေမဲ့ဖြစ်ခဲတယ်ပေါ့ဘာလို့ဆိုကျွန်တော်ကဒီနေဘက်မှာဆိုရင်ယာသူကမိုးရွာအများသောဖြင့်မိုးရွာလိုက်နေပြန်ထွက်လိုက်ဆိုတော့အဆင်ပြေတယ်ခုရန်ကုန်ယာသူဥရုကြတော့ဟိုမိုးကနေတိုင်းလိုလိုရွာတယ်အလင်းမရတာပေါ့နော်အဓိကပြဿနာအလင်းမရတာအဲ့ကြတော့ကျွန်တော်ကဒီကောင်ကိုကျွန်တော်ကဒီမုံမြင်ဖြတ်ပြီးတော့ဆက်ထွက်တဲ့အရာတွေကိုမှုတတိဖြစ်ဖို့ပေါ့နော်ဘာလို့လဲဆိုတော့ကျွန်တော်အလင်းလိုအပ်တာအဓိကတော့အလင်းလိုအပ်တာပေါ့နော်အလင်းလိုအပ်တာဖြစ်ပါတယ်အလင်းလိုအချင်းဖြစ်ပါတယ်အဲ့ကြောင့်ကျွန်တော်တို့ကဒီမုံမြင်ဖြတ်ပြီးပြီးကိုဒီကျွန်တော်တို့ဒီအမြင်လေးဆက်လက်ပြီးတော့တတိဖြစ်ဖို့ပေါ့နော်ကျွန်တော်ဘာလုပ်ရမလဲဆိုရင်ကျွန်တော်အလင်းပေးရမှာပေါ့နော်ကျွန်တော်တို့ဒါယုံနဲ့ဆိုရင်တော့ကျွန်တော်တို့ခုနပြောလို့ကယုံဆိုရင်ကျွန်တော်မိုးကအလုံးပိတ်ထားတယ်အရန်ကုန်မြို့ကဒီမိုးတွင်းကနေတိုင်းလူလူမိုးလေးရွာတယ်အမှောင်လည်းဟိုအလင်းသိမ့်မြအောင်ပေါ့နော်အလင်းသိမ့်မြအောင်မိုးကအလုံးပိတ်ထားမယ်ဆိုရင်မှောင်းနေတဲ့အတွက်မုံမြင်တွေကတော့ဆက်ထွက်မှာအဲ့ကြောင့်ကျွန်တော်တို့ဒီနေ့ကျွန်တော်ဘယ်လိုလုပ်ပေးလိုက်တယ်ဆိုရင်ကျွန်တော်တို့ကတော့ခုနမိုးကောက်ကိုကျွန်တော်တို့ကအတင်လိုက်တယ်မိုးကတင်ပြီးတော့ဒီမိုးကရဲ့အတွင်းဘက်ကနေကျွန်တော်ဒီ plastic အချီကိုကျွန်တော်ဆက်ရလိုက်တယ် plastic အချီကိုကျွန်တော်ဒါပြန်ပြီးတော့အတွင်းထဲကနေကျွန်တော်တထက်ပေါ့နော်အပြင်ကမိုးကအမဲကိုကျွန်တော်တို့ကအပေါ်လိုက်တင်ပြီးတော့အတွင်းထဲကိုကျွန်တော်တို့ကအချီလေးပြန်ကာလိုက်တယ်ကာလိုက်တော့ဘာဖြစ်လို့ဆိုတော့ခုနလေဟိုခုနပြောလို့ပေါ့နော်လေလည်းအပူလည်းအလုံးပြီးသားဖြစ်တယ်လို့နောက်တစ်ခုကဘာလို့ဆိုတော့ကျွန်တော်အလင်းရရှိတာပေါ့နော်အခုဆိုကျွန်တော်ခုနကကျွန်တော်ဒီထဲဝင်လာတော့တော်တော်မဲတယ်မဲတော့သကူမိုးကလေးလိမ့်တိပြတော့ကျွန်တော်ဒီ plastic အခြေလေးကိုကျွန်တော်ကကာလိုက်တာပေါ့နော်အလင်းလေးရအောင်လို့ကာလိုက်တော့ပထမမနေ့ကဆိုဟိုအမြင်တွေကဒီတက်ကိုများတယ်အာအမြင်နဲ့များတယ်အခုဆိုကျွန်တော်အလင်းလေးပေးတယ်လေလဲကျွန်တော်တနာကြီးကျော်လောက်လေးပေးတယ်လေးပေးပြီးတော့အခုအလင်းလေးလည်းရအောင်ကျွန်တော်ပေးရှိခြင်းအားပြီးဒီမှာအခုအမြင်လေးတွေကနေအခုဒါမနေ့ကဆိုကျွန်တော်တို့ဒါအလုံးလေးတွေတိတ်မမြင်အောင်အခုအဲ့အမြင်လေးတွေကနေပြီးအခုကျွန်တော်တို့ဒီမှာဒါလေးဆိုတည်စကွဲစစ်လေးတွေစတွေ့ပေါ့နော်ဒါအမြင်လေးတွေလည်းအလင်းရရှိတဲ့အတွက်အဖြစ်ဖြစ်နေပြန်ပြတ်သွားတယ်နော်ပြတ်ပြီးတော့ကျွန်တော်တို့ဒါဟာအလုံးလေးဟိုတတိလေးတွေစမြင်ရတာဖြစ်ပါတယ်ဒါလည်းဆိုရင်ကျွန်တော်တို့အာစပြီးတော့ဒီမှာတတိလေးတွေတော့စမြင်ရတယ်နော်အာဒါဆိုရင်ကျွန်တော်တို့ဒါဘီတာဆိုင်နီပေါ့အရှင်တော့ကျွန်တော်ဆိုင်နီကိုဆက်လက်ပြီးတော့ဒါမျှဝေပေးခြင်းဖြစ်ပါတယ်နော်တချို့ဟိုပေါ့တချို့ကဒီလိုမျိုးဂျုံရင်မှဂျုံမှာပေါ့နော်ဒါပေမဲ့ဂျုံနေကျွန်တော်အာမိတ်ဆွေတွေတချို့မေးတာပေါ့နော်ဒီမုံမြင်ဖြတ်ပြီးတော့လဲဒီမုံမြင်နေဘာကြောင့်ဆက်ထွက်တာလဲပေါ့နော်အလုံးမဖြစ်ဘဲနဲ့အဓိကတော့ဘာလို့ဟာမုံမြင်ဖြတ်ပြီးတော့လဲဘာကြောင့်ဒီဟာပေါ့နော်အလုံးမဖြစ်သေးတာလဲဆိုခုနပြောလို့ကျွန်တော်တို့ကဒီရန်ကုန်ဆိုရင်တော့ဟာမိုးတွင်းဆိုတော့ခုနပြောလို့နေတိုင်းလူလူမိုးကရွာတော့အလင်းလိုအပ်တယ်အလင်းလိုအပ်တာဖြစ်တဲ့အတွက်ကျွန်တော်တို့ကအလင်းလေပေးမယ်လေကတော့ခုနတရက်ကိုတနာကြီးလောက်ပေးပြပါကိုဒီမှာလေလဲလိုအပ်တယ်နော်လေလဲတနာကြီးလောက်ပေးမယ်လေပေးပြီးတော့ခုနပြောလို့ဒီအာဖြစ်နိုင်မယ်ဆိုရင်တော့ကျွန်တော်တို့ဒီမိုးကောက်ကိုအာလန်ပြီးတော့ဒီ plastic လေးနဲ့ပေါ့နော် plastic အချီလေးနဲ့ထားနိုင်ပိုးဆင်ပြေပေါ့နော်နေကိုဒါပေမဲ့ခုနကနေထွက်ရင်တော့ကျွန်တော်တို့နေထွက်ရင်တော့ကျွန်တော်နေပူမှာဆိုတဲ့အတွက်မိုးကောက်တော့ပြန်ချပြေပေါ့နော်တကယ်လို့မိုးအုပ်တယ်ဆိုရင်ကျွန်တော်တို့မိုးကောက်ကိုဖယ်မယ်ဖယ်ပြီးတော့ဒီ plastic အချီလေးတွေနဲ့ကာပေးထားမယ်ဆိုရင်ကျွန်တော်တို့ဒီဟိုမှုမြင်ပြတ်တာကိုကျွန်တော်တို့တွေးရှိမှာဖြစ်ပါတယ်နော်ဘာလို့ဆိုကျွန်တော်တို့မှုမြင်ဖြတ်ပြီးတော့လဲမှုအမြင်နေတည်းမှုမြင်နဲ့ဆက်ဆက်ပြီးတော့ထွက်လာတယ်ဆိုရင်ကျွန်တော်အဲ့လိုနီးနဲ့ဖြည့်ရှင်းလို့ရပါတယ်တကယ်ကြာကျွန်တော်ဒီမိုးကကျွန်တော်ဗနေရမြောက်တို့ဆိုရင်ကျွန်တော်ဒါဟိုဟာဖြစ်မှာပေါ့နော်ခုနှစ်ရမြောက်ပေါ့နော်ခုနှစ်ရမြောက်လေးပေးချင်းဖြစ်ပါတယ်ဒါခုနှစ်ရမြောက်ဖြစ်ပါတယ်ခုနှစ်ရမြောက်ကိုလေးပေးရင်တည်းမိုးတတိအမှုမြင်နေရဆက်လက်ပြီးထွက်လာလို့ပေါ့နော်မိုးဟိုဟာမိုးမြင်နေအများကြီးထွက်လာတယ်ဒါကြောင့်မို့ဒီမိုးမြင်ပြတ်အောင်လို့ကျွန်တော်တို့ကတော့ခုနပြောလို့ဟိုဟာလေးပေးတယ်လေးပေးပြီးတော့ကျွန်တော်တို့ဒီအတွင်းကနေကျွန်တော်တို့ plastic အချီကိုကာပေးခြင်းဖြစ်ပါတယ်ဒါ plastic အချီကိုကျွန်တော်အတွင်းကနေကာပေးထားတာဖြစ်ပါတယ်ဒါပေမဲ့အဲ့လိုအမြင်လေးတွေပြတ်သွားမှတဖြည်းဖြည်းတဖြည်းဖြည်းနဲ့သူကလေလဲရမယ်အလင်းလဲရမယ်
ဆိုရင်ဒီကျွန်တော်ဒီအမြင်လေးတာဘာဖြစ်သွားမလဲဆိုရင်အလုံးတဒေလေးတွေဖြစ်ဖြစ်လာမှာနော်ဟုတ်ကျွန်တော်ကိုရဲမြောင်းနေမှာကျွန်တော်ဆက်လက်ပြီးမျှဝေပေးမှာဖြစ်ပါတယ်ဒီနေ့ကတော့ခုနပြောလို့အာတချို့တွေကဒီမှုမြင်ဖြတ်ပြီးတော့လေမှုမြင်နေဆက်ဆက်ထွက်တာဗောနော်မှုအလုံးမဖြစ်ဘဲနဲ့ဆက်ဆက်ထွက်တယ်ဆိုတော့အာမိကုန်းနေမိထားတာအာဖြစ်တဲ့အတွက်ကျွန်တော်ဗီဒီယိုလေးနဲ့ကျွန်တော်ဒါအာဓာတ်ရိုက်မျှဝေပေးခြင်းဖြစ်ပါတယ်အမြင်လေးတွေကိုကျွန်တော်ဘယ်လိုဖြည့်ရှင်းလို့ရမလဲဆိုရင်ကျွန်တော်တို့ဘောင်ကဆိုးနေသေးတယ်ဆိုရင်ရေမလောင်းဘဲနဲ့ဗောနော်လေပေးမယ်လေပေးပြီးတော့ခုနပြောလို့ကျွန်တော်တို့ဟိုအလင်းအောင်ရရှိအောင်လို့ပေါ့နော်ဒီ plastic အချီလေးတွေအတွင်းကနေကာပေးပြီးတော့ကျွန်တော်တနေကုန်ပေးထားလို့အဆင်ပြေပါတယ်ဟုတ်ပေါ့ရန်ကုန်မှာတကယ်မိုးနေတိုင်းရွာတယ်ဖြစ်တဲ့အတွက်အမှောင်နေတဲ့အတွက်အမြင်နေရပဲဆက်ဆက်ထွက်နေတာဖြစ်ပါတယ်ဟုတ်ဒါကြောင့်မလို့ကျွန်တော်အားပေးချင်တာတော့ဒီလိုမှုမြင်ဖြတ်ပြီးတော့လည်းအမြင်နေဆက်ဆက်ထွက်နေမယ်ဟေ့ဆိုရင်အာခုနပြောသူပေါ့နော်ဒီမိုးကရဲ့အတွင်းထဲကနေပြောဒီလို plastic အချီလေးတွေကာမယ်ကာပြီးမိုးကောက်လှန်ပေးမယ်ဒီအခန်းထဲမှာအလင်းအောင်နေလုပ်ပေးမယ်ဆိုရင်ကျွန်တော်တို့ခုနပြောလို့ဟုတ်ပါတော့ကျွန်တော်တို့ခုနပြောသလိုကျွန်တော်တို့ဒီအမြင်လေးတွေပြက်ပြီးတော့တဒေလေးတွေတွေ့မြင်ရမှာဖြစ်ပါတယ်ဟုတ်မနေ့ကဆိုကျွန်တော်တို့ဒီ plastic အချီလေးပေးတုန်းကဆိုရင်ကျွန်တော်တို့ plastic အချီအတွင်းထဲမှာမကာခင်တုန်းကဆိုရင်မနေ့ကဆိုရင်ကျွန်တော်တို့ကဟိုလေးပေးတုန်းကဆိုရင်ဒီအမြင်လေးကြီးပဲဒီတဒေလေးတွေတော့ဒါအခုမှဒါအမြင်လေးပြက်ပြီးတဒေလေးတွေစဖြစ်လာတာနော်ဒါအခုမှဒါတဒေလေးတွေစပြီးတော့အမြင်လေးပြက်ပြီးတဒေလေးတွေဖြစ်လာတာဖြစ်ပါတယ်ဒါကြောင့်မလို့ကိုအခန်းထဲမှာရမ်းမောင်နေအမြင်တွေပဲဖြစ်နေမယ်ဟေ့ဆိုရင်ခုနပြောသလိုပေါ့နော်ကျွန်တော်တို့အတွင်းထဲကနေပြီးတော့ plastic အချီလေးတစ်ထက်ကာပေးပြီးတော့အလင်းလေးပေးခြင်းအဖြစ်ပို့ပြီးအဆင်ပြေမယ်လို့မျှဝေပေးခြင်းတာဖြစ်ပါတယ်ဟုတ်အလုံးကိုကျေးဇူးတင်ပါတယ်ဗျာအလုံးကိုကျေးဇူးအများကြီးတင်ပါတယ်ဗီဒီယိုကိုကြည့်ရှုတဲ့သူတွေရောနောက်မှကြည့်ရှုတဲ့သူတွေရောအလုံးကိုကျေးဇူးအများကြီးတင်ပါတယ်ဟုတ်ဒီနေ့ကတော့ကျွန်တော်ဒါဟိုပါကျွန်တော်မျှဝေပေးခြင်းတော့ဒီအမြင်လေးဟိုမှုမြင်ဖြတ်ပြီးတော့လည်းအမြင်လေးဆက်ထွက်တာကိုဘလို့ဖြစ်ရှင်းရမလဲပေါ့နော်ကျွန်တော်အတွေ့အကြုံရမျှဝေပေးခြင်းဖြစ်ပါတယ်ဟုတ်အားလုံးပဲကျေးဇူးတင်ပါတယ်တကယ်လို့ဟာဆက်လက်ပြီးမေးချင်လည်ရင်ကျွန်တော်တို့ဒီ page ကနေ messenger ဖြစ်တော့လောက်အောင်ကျွန်တော်တို့ comment ဖြစ်တော့လောက်အောင်မေးမြန်းနိုင်ပါတယ်ဟုတ်ဟာဘောတော့ဖုန်းဆက်သွယ်မေးမြန်းမှာဆိုရင်3996033003ကိုဖုန်းဆက်သွယ်ပြီးလည်းမေးမြန်းလို့လည်းရပါတယ်3996033003ကိုဆက်သွက်လို့ရပါတယ်ဟုတ်။အော်စိတ်ဝင်စားလို့ရန်ကုန်ရောက်ရင်လာကြည့်မယ်နော်တဲ့ဟုတ်ကဲ့ပါ။ဦးမြတ်စွေဟုတ်ကြိုးစားပါတယ်ဗျာဟုတ်ကဲ့ပါဟုတ်ဦးမြတ်စွေရန်ကုန်ရောက်ရင်ဟုတ်ကဲ့ပါဖုန်းဆက်လိုက်ပါကျွန်တော်တို့ဟိုဖုန်းဆက်လို့ကျွန်တော်တို့ဟိုဒီဟိုကြိုးစားပါတယ်နော်ဖုန်းလေးဆက်ပေးပါနော်ကျွန်တော်တို့ဖုန်းဆက်ပေးဖုန်းလေးကြိုပြီးတော့ဆက်ပေးပါနော်ဟုတ်ကဲ့ဦးမြတ်စွေဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ကဲ့ပါဟုတ်ဖုန်းဆက်ပြီးတော့လည်းမင်းမြန်လို့ရတယ်လို့ရန်ကုန်ရောက်ရင်လည်းလာပြီးတော့ကျွန်တော်တို့ဝင်ရောက်လေးလာလို့လည်းရပါတယ်ဟုတ်ကဲ့ပါဟုတ်ကျေးဇူးအများကြီးတင်ပါတယ်ဟုတ်ဗီဒီယိုတော့ဒီလောက်ပါပဲအားလုံးဘိုင်းဘိုင်း